လူခွင့်ရေးချိုးဖောက်ခံရမှုများမတရားမှုများအတွက်အမှုမှန်ပေါ်ပေါက်စေရန်နိနာသူတွေဘက်ကရည်တည်သွားမယ်လို့မြန်မာနိုင်ငံလွတ်လပ်သောရှင်နေများအသင်းကပြောပါရယ်မြန်မာနိုင်ငံလွတ်လပ်သောရှင်နေများအသင်းဘ ਹੁ လုံးမှုဆောင်ကော်မတီစည်းဝေးတဲ့တင်းစားရှင်နေပွဲကိုတောင်ကြီးမြို့ Cherry Queen Hotel မှာစက်တင်ဘာ25ရက်ကကျင်းပပြုလုပ်ခဲ့ခြင်းဖြစ်ပြီးမြန်မာနိုင်ငံတိုင်းနှင့်ပြည်နယ်အသီးသီးမှာကိုစားပြုဘ ਹੁ ကော်မတီဝင်များတက်ရောက်ခဲ့တာဖြစ်ပါရယ်ဒါအပြင်ရှင်းနေရရဲ့အရေးသွေးမြင့်တက်လာစေပြီးတရားဥပဒေစိုးမိုးရေးကိုပံ့ပိုးကူညီနိုင်ရန်အဓိကထားဆောင်ရွက်သွားမယ်လို့လည်းမြန်မာနိုင်ငံလွတ်လပ်သောရှင်းနေများအသင်းဘက်မှပြောပါရယ်လက်ရှိကျွန်တော်တို့ဒီတရားစီရင်နဲ့ပတ်သက်လို့ကတော့ခုနဆရာဦးကူညီပြောသလိုပဲပြုပြင်ပြောင်းလဲမှုတွေလုပ်ဖို့လိုအပ်တယ်လို့တော့ဒါအယိုးခံရကျွန်တော်ခံယူပါတယ်တို့တော့ဘယ်လိုပြောင်းလဲမလဲเนาะဘယ်ပုံစံသွားမလဲဆိုတာတော့အုပ်ချုပ်ဒီလက်ရှိကျွန်တော်တို့အစိုးရပေါ်ပြန်နော်အစိုးရပေါ်မှာလည်းအများကြီးမှုတည်ပါတယ်ကျွန်တော်တို့ကပြောင်းချင်တိုင်းပြောင်းလို့လည်းမရနိုင်ပါဘူးကျွန်တော်တို့ဖြစ်စီရှင်တဲ့ပုံစံကလွတ်လပ်တရားမျှတော့တရားစီရင်စနစ်ပေါ်ထွန်းရေးပါပဲအဲ့လိုတရားစီရင်စနစ်တာပေါ်ထွန်းလာမယ်ဆိုရင်ဥပဒေနဲ့အညီဆောင်ရွက်မဲ့တရားစီရင်ဖြစ်ထွန်းလာမယ်ဆိုရင်တော့ကျွန်တော်ရှိနေတယ်ကြိုးစွမှာပါဒါအဓိကအချက်ပါပဲမြန်မာနိုင်ငံလွတ်လပ်သောရှင်နေများအသင်းမှာဥက္ကဋ္ဌအဖြစ်တောင်ကြီးမြို့မှာတရားလွှတ်တော်ရှင်နေဦးစိန်ဝင်းချံအတွင်ရေးမှုအဖြစ်တရားလွှတ်တော်ရှင်နေဦးသိန်းသန်းဦးတို့အပါအဝင်တိုင်းနယ်ပြည်နယ်ကိုစားပြုအလုံးမှုဆောင်ကော်မတီဝင်30ဦးရှိတယ်လို့သိရပါတယ်။ရန်ကုန်နေဖြစ်ပွားခဲ့သောအင်းဝအချုပ်ဆိုင်ကအိမ်ကူမင်းကလေးငယ်2ဦးရဲ့မတရားနှိပ်စက်ခံရခြင်းနဲ့လူ့အခွင့်အရေးကော်မရှင်ရဲ့လစ်လျူရှုမှုများကိုလည်းမြန်မာနိုင်ငံလွတ်လပ်သောရှင်နေများအသင်းအနေနဲ့ကန့်ကွက်ရှုတ်ချပါကြောင်းသဘောထားညီညာချက်ထုတ်ပြန်သွားမယ်လို့လည်းဥက္ကဋ္ဌဦးစိန်ဝင်းချံကပြောပါတယ်။